င်္ဂလာပါရှင်တဲ့ထူဒီကူကူကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလဲတဲ့ကအခုစတူဒီယိုမှာပဲပေါ့နော်တဲ့ကိုဘာလို့ထိုင်နေနေပြောတဲ့လဲမသိဘာမွေးကြအောင်မလို့လဲတဲ့ကိုဒီနေ့မှာလဲ channel တစ်ခုလုံးမလို့ပါအဲ့ channel နိုင်လို့ရှိရင်တဲ့အရန်လိုချင်နေရဆုပေးပါနော်ပါဆုပါလဲဆိုတော့အရင်တစ်ခေါက်ကတဲ့အရန်စားချင်နေဆိုရင်မမစနက်ဟီး no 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 အခုဗီဒီယို channel လုံးနိုင်မှာပြည်哎哟谁没咋玩呀谁没咋的好好切烂我。OK, 哎哟把切烂的出来也不要变了。OK, 我不带起我 video, 多一点你还不太。好的哎呀妈哎呀好 GV 哦 ,AVU GV 哦也丢上边了。啊所以带他不过也杀鸡来没 ?OK, GoGo!ရုပ်ကလေစနိုက်ကြောင့်မှရုပ်မယ်မိမကြီးကိုမြင်လာတဲ့တန်းကိုဝိုးဟောပါဦးရဲ့အားမဟုတ်တာလည်းမဟုတ်ပဲတစ်ဖက်လို့သွားဆွဆွဲနေအားနာစရာအော်အဲ့ဒီအားနာရဲအားနာရဲဆိုတာပဲခါပါသွားတာရှင်တစ်ခါလည်းပြောလိုက်မယ်နော်အဲ့ဒီမိမနဲ့အပတ်သက်အဆက်ဆက်လုံးဝမလက်ပါလို့ကတိပေးရမယ်တငယ်ချင်းဖြစ်ကောမိတ်ဆွေဖြစ်ကောလုံးဝမရဘူး Okay ဒီတစ်ပိုင်းကြည့်ပြီးပါပြီပေါ့နော်ဒါလေးကိုနည်းနည်းလေးထပ်ကြည့်ပြီးရော try ကြည့်လိုက်မယ် Go go အဲ့ဒီကောင်မရုပ်ကလေးစနိုက်ကြောင်မရုပ်မယ်မိမချင်းမမြင်တာနဲ့တောင်းတော့တည်မဟုတ်ပါဘူးတဲ့ဟာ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 မဟုတ်တာနဲ့သူများကတော့ပြောနေတာအားနာစရာကြီးအော်အဲ့ဒီအားနာရဲအားနာရဲဆိုတာနဲ့ပဲခါပါသွားတာရှင်တခါရေးပြောလိုက်မယ်နော်အဲ့ဒီမိမနဲ့အပတ်သက်ဆက်ဆက်လုံးဝမလုပ်ပါလို့ဂတိပေးတငယ်ချင်းဖြစ်ရောမဲဆွေဖြစ်ရောလုံးဝမရအောင်နော်ကဲပါအားလုံးလည်းကြည့်ပြီးကြပြီလို့ထင်ပါတယ်တဲလည်းအရေးကြီးတော့မတူပေမဲ့တေချာတော့တေးဥဆောင်ထားရပေါ့နော်အဲ့ဒါကြောင့်မလို့အခုနောက်ထပ်ဒုတိယပိုင်းလေးကိုဆက်သွားမယ်ဒုတိယပိုင်းလေးမှာလည်းဘလိုတွေသေယုတ်ဆောင်ပြီးတော့ဘလိုတွေဘာတွေဖြစ်အောင်လဲဆိုတာဆက်ကြည့်ပေးကြပါဦးရှင်အဲအဲဆိုရင်ဒုတိယပိုင်းဆက်ကြည့်မယ်နော်မောင်ကယောက်ျားလေးလို့တပါဝစိတ်ကစားတော့မင်းကမင်းကိုကြွေရလို့ထင်ပြီးကူကူထင်ကြီးနေတာဘူးဒီမှာမောင်ကရှိန်ဆိုတဲ့မိန်းမလွင်ဘလို့မိန်းမအတန်းအစာမျိုးမှာတန်မိုးသားအထင်မကြီးတတ်ဘူးဆိုတာမင်းတပြေးပြီးသိလာတယ် Okay ဒါကတော့ပထမပိုင်းထက်ပိုခက်မယ်လို့တဲထင်နေပေါ့နော်တဲစူးစမ်းကြည့်ပါမယ်အလုံးမဲ့လိုက်ကြည့်ပေးကြပါအောင်နော် Go go မောင်ဝရက်ကြားလေးတို့တပါဝစိတ်ကစားတော့မင်းကမင်းကိုကြွေရလို့ထင်ပြီးကိုကိုကိုအထင်ကြီးနေတာ哦ဒီမှာမောင်ဝလေရိန်းဆိုတဲ့မိန်းမလွယ်ပြီးဘလို့မိန်းမမိန်းမမိန်းမအတန်းစားမျိုးမှာအထင်မကြီးတတ်ဘူးဆိုတော့မိတ်တဖြည်းဖြည်းနားလေပါလေတကယ်တော့လေမင်းရှာမှာဆိုလို့မောင်ကသမောကဲဖဲကြောက်ကြိုက်တာဘာရောမေအဲ့ဒါဘာပြောလဲဒါဆိုရင်တဲတို့တတိယပိုင်းကိုဆက်ကြည့်ကြမယ်တတိယပိုင်းမှာလည်းဘလို၄ဆက်လောင်းမလဲပေါ့နော်တတိယပိုင်းအရှောကျင်းတို့ကလက်ကင်မော်လက်ဆောင်ဝယ်ပေးရတယ်တခြားကလေးဇလန်းလို့ပြောတယ်။မောင်ရောခြံနာပြတယ်Okay ဒါလေးကတော့ခုနအပိုင်းလောက်တော့တိတ်မခတ်ဘူးပေါ့နော်ဒါလေးကိုလည်းထပ်ပြီးတော့စူးစမ်းကြည့်မယ်ဘယ်လိုခွေးရအောင်လဲဆိုတော့ဆက်ကြည့်ပေးကြပါဦးရှင် Go go ရော့ကျင်းတို့တွက်လက်ကင်မော်လက်ဆောင်ဝယ်လာပေးရလေတခြားသူတွေကိုဇက်လန်းဆင်လို့ရအောင်လို့ပေါ့ဟုတ်မောင်ရောချမ်းသာပြီပါနော်စကားလေးကောင်းနေတော့ကြောင်ကြိုင်တစ်ခုဝင်ပြရစေ။မောင်ရမဂိမ်းပေါင်း900ကျော်ကိုတပြန်နဲ့ကစားလို့ရတယ်။ငါပြစ်ဂိမ်း slot game အားလုံးလည်းတတိယတစ်ခုကြည့်ပြီးကြပြီလို့ထင်ပါတယ်။တတိယတစ်ခုမှလည်းဘလိုရီခွေရားလဲဆိုတာကိုမြင်ရမှာပေါ့နော်။အဲ့ဒါဆိုရင်ကဲဒါဆိုတဲတို့နောက်ဆုံးတစ်ခုပဲကြံတော့တယ်။နောက်ဆုံးတစ်ခုကိုဆက်ပြီးတော့ကြည့်လိုက်ကြမယ်။နောက်ဆုံးတစ်ခုမှလည်းတဲကမုံနေစားမှာဆိုတော့
တဲမုတ်စားရလို့တော့တဲကျိုးစားမှာပေါ့လေโอเคနောက်ဆုံးတစ်ခုသွားကြမယ်โอเคနောက်ဆုံးတစ်ခုကလည်းတဲရဲ့ပုံစံဘယ်လိုပုံစံထွက်လာမလဲဆိုတာကိုဆက်ပြီးတော့ကြည့်စီချင်ပါတယ်အဲတဲတို့အခုပေါ့နော်စခွေလေးထည့်ရတယ်ဆိုတာလည်းအားလုံးပျော်စီချင်လို့ပါအဲ့ဒါကြောင့်မလို့နောက်ဆုံးတစ်ခုကိုလည်းဘလောက်တောင်မှခရက်ထတာမလဲဆိုတာကိုလိုက်ကြည့်စီချင်ပါတယ် Go go မောင်ဒါဘယ်သူ ਆ လဲမောင်ကလေးကချစ်လို့ပြီးလိမ်မမစိုးစားနဲ့နော်ရိမ်ပြောက်ပြီးသားလေဒီကားပေါ်ပင်မင်းမမခေါ်တာမကြိုက်ပါဘူးလို့ဒါဘယ်သူ ਆ လဲမောင်ပဲသွားခဲ့လဲမောင်ပဲခဲ့လဲမောင်ပြောလေโอเคအခုဆိုရင်တဲရဲ့ challenge ညီအားလုံးတဲလုပ်ပြီးွားပြီပေါ့เนาะတဲအကောင်းဆုံးလဲလုပ်ခဲ့ပြီးွားပြီဆိုတော့နောက်ဆုံးတစ်ခုကတဲကိုမုတ်ကြည့်ရတော့မယ်ဒီမှာတဲကအရန်ကို調査ခဲ့တဲ့အတွက်တဲ調査ခဲ့တဲ့ရက်လက်လေးပေါ့ကွယ်ဒါဆိုရင်တဲဒီမုတ်ကလေးကိုစပြမယ်စပြမယ်တဲအရန်တိုက်တာဒီမုတ်လေးရတယ်လေတဲတို့ငငယ်တော့ကเจ้านี่มาซุเตยงเงินว่าซุโมโห100 200แล้วไปยากว่าอ้าวดูมุกนี่ไปเหวี่ยงไปซ่ายาบ่ยังไฉ่แค่มุกนี่ล่ะตุ้ยอ่ะยัดตาลีก็ชิชิซะซะเลยโอเคถ้าสมมุติเตยอ่ะทูเดย์กูกูดีมาไปอสงตัดไล่ป่าတော့มั้ยจิเปจาดูอารมณ์เลยเจซุไม่ได้ตมาရှင်นาวลอยจ้าลูกရှင်แล้วบลูแชลเลนจ์นี่ลามั้ยสรเอาใส่จิเปจาป่าวเนาะพี่တော့ဘလောက်ခွေရမလဲဆိုတော့လည်းဆက်ကြည့်ပေးကြပါဦးရှင်အားလုံးမေတ္တာပါ